မင်္ဂလာမနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလာပြည်တော်ညွှန်ကြားမှုစည်းဌာနမှာ2023ခုနှစ်အောက်တိုဘာ31ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲအချိန်တိုက်ခိုက်ရရှိခဲ့တဲ့အနေဆုံးပူချိန်များမှာနေပြည်တော်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါရယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂျိုရူမှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာတည့်ရက်တင့်အတင့်မှာတိမ်ထူတက်နေပြီကျန်မင်္ဂလာပင်လယ်ရောမှာတည့်ရက်တင့်အတင့်ဖြစ်တော်နေပါရယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာတည့်ရက်တင့်အတင့်ဖြစ်တော်နေပြီကျန်ဒေသတွေမှာတည့်ရက်တင့်အတင့်မှာတိမ်ထူတက်နေတာကိုတွေ့ရပါရယ်ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ခွာကြများအရာတောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုက်ဖုံးမုန်တိုင်းဆာအိုလာဟာအနောက်မြောက်ဘက်သို့ဖြင်းချင်းစွာရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်ရောအခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ရောတို့မှာမုတ်တုံလေးအာအတင်းတင်းမှာအကောင်နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြန်မာကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမန်းချက်များအနေနဲ့အရောစကရဏိတာဤထပ်ပိုင်းချင်းပြည်နယ်နေပြည်တော်နယ်ကယားပြည်နယ်တို့မှာနေရာကျကျကချင်ပြည်နယ်ရှမ်းပြည်နယ်ရှိပိုင်းမကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့စကရဏိတာကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းရခိုင်ပြည်နယ်အေရဝတီဒေသကြီးပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတန်းဒေသကြီးတို့မှာနေရာနှံ့ပြမိုးထိပ်ချုံရွာပြီးမန္တလေးတန်းဒေသကြီးမှာတေတာလိုက်နေစကန်းတန်းဒေသကြီးအောက်ပိုင်းမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ဒေဗီယော်နဲ့နီတဝိုင်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထိပ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်နီတဝိုင်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထိပ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာလည်း33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤဒီဝိုင်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ကြိမ်တစ်ကြိမ်ထိပ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ရတော့တနင်္လာနေ့တိုင်းဒေသကြီးမှာမိုးပေါ်လာပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။